အားလုံးမင်္ဂလာပါ WLO Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။တိုက်ဆက်နေကြဆက်ချောင်းများထူးခြားစမ်းကြည့်တော်ချောင်းများဝေမျှတင်ဆက်ပေးနေတော် Channel ဖြစ်ပါတယ်။ယခုတစ်ပတ်မှာတော့အင်မတန်ထူးဆန်းသောလူပုံမနုဿဘုံဂျုံကြီးလေးဂျုံအကြောင်းကိုဗဟုသုတအနေနဲ့ဝေမျှတင်ဆက်ပေးချင်ပါတယ်။ထုံးစံအတိုင်း channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင် like and subscribe လုပ်ပေးပြီးကူညီဝန်းရံပေးစားဖို့မေတ္တာရခံပါရစေ။လူပုံမနုဿဘုံတွင်အရှိကျွန်းအနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းဟူသောကျွန်းကြီးလင်းကျွန်းရှိပါသည်။ကျွန်းကြီးလင်းကျွန်း၏ကျွန်းစီ၌ကျွန်းငယ်ပေါင်း900စီရင်ထားတော်ကြောင့်ကျွန်းငယ်စုစုပေါင်း2000ရှိပါသည်။ကျွန်းကြီးလေးကျွန်းနှင့်ကျွန်းငယ်2000ရှိသောမနုဿတို့၏နေရာကိုလူပုံဟုခေါ်ဆိုပါသည်။ဟုတ်ကဲ့ပါ။ဒါဆိုရင်ပုပ္ပဝိတ္တိဟာလိုမည်တဲ့အရှိကျွန်းအကြောင်းမှစတင်ဝေမျှပါမည်။အရှိကျွန်း၏အခြေအဝန်းသည်ယူဇနာ9000ရှိပါသည်။အရှိကျွန်းဤပုံတံမှာလထဝက်ချမ်းနှင့်သူပါတည်းထိုကျွန်းနေလူတို့ဤမျက်နာတံမှာလည်းကျွန်းတံကဲ့သို့လထဝက်ချမ်းတံဖြစ်တယ်လို့သိရပါတယ်။အရှိကျွန်းဤကျွန်းဦးထိပ်တွင်သိယူဇနာအမြင့်ရှိသောကုတ်ကိုပင်ကြီးရှိပါတယ်။အရှိကျွန်းသူကျွန်းသားများသည်ကုံရောင်းကုံဝဲစသောပညာနှင့်အသက်မွေးလောက်ကန်ကြပြီးတတန်အဖြစ်900ရှိကြတယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါ။ဒါကတော့အရှိကျွန်းကြောင့်ပဲဖြစ်ပါတယ်။ဆက်လက်ပြီးအနောက်ကျွန်းကြောင့်ကိုဝေမျှပါမည်။အပရဂောယာနာလို့မည်တဲ့အနောက်ကျွန်းဤအခြေအဝန်သည်ယူဇနာ9000ရှိပါတယ်။အနောက်ကျွန်းဤပုံတံသည်လပြည့်ဝနှင့်တူ၍ထိုကျွန်းနေသူတို့ဤမျက်နာသည်လည်းကျွန်းတံကဲ့သို့လပြည့်ဝန်တံဖြစ်လေသည်အနောက်ကျွန်းဤကျွန်းဦးထိပ်တွင်သိယူဇနာအမြင့်ရှိသောထိမ်ပင်ကြီးရှိပါသည်။အနောက်ကျွန်းသို့ကျွန်းသားများသည်နွားရင်ကိုစီး၍သွားလာနေထိုင်ကြပြီးတသန်အားဖြင့်900ရှိကြသည်ဟုသိရပါသည်။ဒါကတော့အနောက်ကျွန်းကြောင့်ပဲဖြစ်ပါသည်။ဆက်လက်ပြီးဩတ္တရာကုရုခောမြောင်ကျွန်းအကြောင်းကိုဝေမျှပါမည်။မြောင်ကျွန်းဤအကျယ်အဝန်းသည်ယူဇနာ8000ရှိပါသည်။မြောင်ကျွန်းဤပုံတံသည်အင်းမြန်မှန်နှင့်တူပါတဲ့ထိုကြောင့်ထိုကျွန်းနေသူတို့ဤမျက်နှာများသည်လည်းကျွန်းဤတံနှင့်ဆင်တူကြပါတယ်မြောင်ကျွန်းဤကျွန်းဦးထိပ်တွင်အမြင့်ယူဇနာ100ရှိသောပဒေတာပင်ကြီးရှိပါတယ်မြောင်ကျွန်းသူကျွန်းသားများသည်အလိုရှိရာကိုပဒေတာပင်မှဆွယူစားတောက်ကြပြီးချက်ချက်တတနေထိုင်ကြရပါတယ်တတအဖြစ်တထောင်ရှိကြပါတယ်မြောင်ကျွန်းမှလူများသည်ဥပ္ပစေတကကံနဲ့တေခြင်းမျိုးလုံးဝမရှိကြပါအခက်အလက်စိတ်ပြီးပြည့်တက်ခြင်းများနဲ့တူသောတစ်ပင်ခြင်းများနေရအနှံ့ပေါရောက်ကြပါတယ်ညောင်ကျုံးမှလူများသည်ထိုတစ်ပင်ခြင်းများကိုနေရအဖြစ်အသုံးပြု၍နေထိုင်ကြပါတည်းအဲ့လိုဒီအခါအိယာများသည်လည်းအစဉ်တည်းဖြစ်နေ၏ဟုသိရပါတယ်ကြာမျိုး၅ပါးနဲ့ဖုံးလွှမ်းနေသောအလွန်သားရာသည့်ရေကန်များလည်းရှိပါတယ်မြောင်ကျွန်းသူမြောင်ကျွန်းသားများသည်အရက်အားဖြင့်ပပြေလုံးပပူလုံးကြည်ကောင်းယုံပြအချိုးစားလည်းရှိကြပါတယ်မြောင်ကျွန်းတွင်အေးချင်းပူချင်းလေပူလေပူချင်းများမရှိသည့်အပြင်မှတ်ချင်းကင်းတန်းစသဖြင့်သားရဲတလိပ်ဆန်အဆရှိသည့်တို့အနောက်အရှက်ဘေးရန်လည်းလုံးဝမရှိပါဘူးရာဒီဥတုမှလည်းအမြဲများသာ၍ကျွန်းသူကျွန်းသားများသည်လေယာများကိုလောက်ကန်ခြင်းမရှိဘဲမြေ၌အလိုလိုပေါ်ပေါက်လာသည့်ဖွယ်အမေကင်းစင်သောတလေးဆန်ကိုအိုးတွင်ထဲ၍မိကြီးအခိုးမထွက်သောဇောတိပါတနာမိကြောင့်နှစ်ချက်ကစားတောက်ကြလေတဲ့ဇောတိပါတနာမိကြောင့်သုံးခုကိုဖိုခနောက်လုံး၍တလေးဆန်ထဲထားသောရွှေခွက်ကိုတည်ပါတယ်မိဒီတလေးဆန်မကြမချင်းဖိုခနောက်မှာထောက်တောက်နေပါတယ်တလေးဆန်ကြက်လျင်မိဒီလည်းအလိုလိုငိမ့်သွားလေတဲ့အခြားသောဟင်းညာများကိုစားတောက်ခြင်းလုံးဝမရှိကြပါမိမိတို့လိုလားတောင်းတသည့်အတိုင်းအရာတာဖြစ်လာကြသည်လို့လည်းသိရပါတယ်သူဘောစင်ကိုစားတောက်ကြသည့်အတွက်အနာရောဂါလုံးဝကင်းရှင်းကြပါတဲ့မြောက်ကျွန်းသူကျွန်းသားများဒီခါကုန်ခြင်းခြေလက်ကောက်ခြင်း
ချေလက်ခွင်ချင်းကိုလက်အင်ကာချို့တဲ့ချင်းများလုံးဝမရှိကြပဲတင်းတဲ့လျှောက်ပတ်သောရုပ်စင်းအင်ကာများစွာတည်းမိန်းကလေးများသည့်လက်ချောင်းများတွေ့ပြောင်း၍လက်သေးများလည်းနေပြီးသားဖြစ်ကြပါれရင်သားရှိပြီးခါတီတွေ့ပါれလက်ပြုံဝန်ကဲ့သို့မျက်နှာရှိကြပြီးမျက်လုံးကျယ်၍အသားအရည်နူးညံ့ကြပါတဲ့ပေါန်ထံတွေ့မြ၍ဖြူသောသွားများရှိကြပါれချက်အကြဆောင်းနှံ့၍ဒူးစစ်တေးတွေ့ကြပါတဲ့စပင်နှံ့၍တင်ပါကျယ်ပါれအမွေးအမြင်မထူမပါရှိ၍စကားပြောလျင်တိမ်မွေးစွာပြောဆိုတတ်ကြတဲ့လဝတ်တစာမျိုးမျိုးကိုလည်းဝတ်ဆင်ကြပြီးအသက်အာဖြင့်ဆက်ချောင်းနှင့်အရွယ်ကဲ့သို့အမြဲတမ်းတင့်တယ်နေပါတဲ့ယောက်ျားလေးများသည်အသက်25နှစ်အရွယ်ကဲ့သို့အမြဲတမ်းတင့်တယ်နေ၏ယောက်ျားလေးများသည်သားများအပေါ်ဆွဆွဲလန်းလန်းချစ်ချစ်ကဲ့ကဲ့မရှိကြပါ။ယောက်ျုံမှယောက်ျားမိမများသည်ခုနှစ်ရက်တစ်ချိန်ကမကုံးမွေးလျောကြတယ်လို့သိရပါတယ်။ကြံ့ရံများတွင်ရာဂကင်းစွာနေထိုင်ကြပါတယ်။ယောက်ျုံတွင်ကိုဝန်ဆောင်ခြင်း၊တာပွားခြင်း၊စတော့ဒုက္ခများမရှိကြပေ။စိတ်တိုင်းဤအတွင်ကရွှေရုပ်ကဲ့သို့မိခင်ဤဝမ်းပိုင်းမှကလေးငယ်သည်အနေချင်းမရှိထွက်လာကြပါတဲ့အမျိုးသမီးငယ်များမွေးဖွားကြင်ကြတဲ့အခါရောက်တည်ရင်နေရာ၌မွေးဖွားတတ်ကြပါတဲ့မွေးဖွားသည့်အခါထိုင်၍မွေးဖွားတတ်ကြတဲ့အိပ်၍လည်းမွေးဖွားတတ်ကြပါတဲ့မိခင်များသည်ဖွားမြင်ပြီးသားသမီးများကိုအငဲ့အကွက်မရှိဘဲလူအများသွားသောလမ်းတွင်ထားပစ်ခဲ့ပြီးမိမိတို့သွားလို့ရဆက်သွားကြလေတဲ့ထိုကလေးငယ်များကိုတွေ့သည့်ယောက်ျားမိန်းမများကမိမိတို့၏လက်ညှိုးကိုကလေးငယ်၏ဗစက်ကဲသို့ထည့်လိုက်လျက်နိုးထွက်လာပြီးသားဖြစ်တဲ့ကလေးငယ်များကလက်ညှိုးကထွက်လာတော့နိုးကိုသာဆိုရပြီးအာအင်ဖြစ်လာကြတယ်လို့သိရပါတယ်။မိန်းကလေးဖြစ်လျင်မိန်းမကြီးများစီယောက်ျားလေးဖြစ်လျင်ယောက်ျားကြီးများစီတို့တွားရောက်နေထိုင်ကြလေတဲ့ယောက်ျုံးတွင်သားကအမေကိုမသိအမေကသားကိုမသိသားနှင့်အမေသည်ယောက်ျားမိန်းမတဘောအယသတ်မှတ်ခြင်းမရှိကြပါထို့သို့ဖြစ်ရခြင်းမှာသူတို့တွင်ရှိသောတဘောတရားများဤဓမ္မတာအစွမ်းတတိကြောင့်ပဲဖြစ်ပါれအမြင့်ယူဇနာတရားရှိသောပတိဒါပင်သည်နေရာတိုင်းလို့လို့ရှိနေကြပါれပတိဒါပင်၌တတိတတကဲ့သို့မျိုးစုံသောအဝတ်တစားများနှင့်သရိယာများရှိကြလေတဲ့လိုချင်သောပစ္စည်းများကိုအပင်ရင်ကဖြစ်စေအကိုင်းကြကဖြစ်စေလက်ဖြန့်ထားလျင်အလိုအလျောက်ရပါတဲ့အတီးကြီးသောတပင်များတွင်ရေအိုးအရွယ်ရှိချိုမြိန်သောအတီးများဒီ၍ထိုအတီးများကိုစားလျင်ခုနှစ်ရက်အစာပြည့်တယ်လို့သိရပါတယ်။မြင်းများတွင်အလွန်ကြည်လင်သောရေများရှိကြ၍ရှော့များတဲများလုံးဝမရှိကြပေ။ရင်နှံမွှင်းဆိုင်သောပန်းများသည်အမြဲတင်းတယ်လှပနေတတ်ပါတယ်။စူးရှိသောမြက်၊ကြံတန်းသောခြုံပင်များလုံးဝမရှိကြပေ။ညောင်ကျွန်းတွင်ဆန်နကူ၊ဂန်းကိုပင်များသည်အလိုလိုနဒါရေများယူထွက်နေကြပါတည်း။ညောင်ကျွန်းသူညောင်ကျွန်းသားများသည်ငင်းခုန်ခြင်း၊ခိုက်ရန်ဖြစ်ပွားခြင်းလုံးဝမရှိကြပေ။ကျွန်းသူကျွန်းသားများသည်လူသေးကောင်ကိုမြင်လျင်ငိုခြင်း၊တောကဖြစ်ခြင်းဖြစ်ကြပြီလူသေးကောင်ကိုအဝတ်တစားများစင်ရင်ပြီးဆွပစ်လိုက်ကြပါတယ်ငှက်များကလူသေးကောင်ကိုအခြားသောကျိုးများစီတို့ယူဆောင်သွားတယ်လို့ယုံကြည်ကြပါတယ်ထို့ကြောင့်မြောင်ကျုံးမှာတင်းချိုင်းဆိုတာမရှိဖြစ်ပါတယ်မြောင်ကျုံးမှာလူများဒီစပုတိဘတောင်ကျုံးသားများထက်ပိုလွန်သောဂုဏ်၃ပါးရှိပါတယ်၎င်းတို့မှာနံပါတ်၁ငါရွှေငါငွေဟူသောအတ္တစိန်များကင်းကြခြင်းနံပါတ်၂ငါလင်ငါသားငါမယားဆိုတဲ့ဆွဲလန်းခြင်းအတ္တများလည်းကင်းကြခြင်းနံပါတ်၃မြောင်ကျုံးမှလူများသည့်အတ္တတထောင်ထိလူတိုင်းနေကြရခြင်းဖြစ်ပါတယ်ဒါကတော့မြောင်ကျုံးအကြောင်းပဲဖြစ်ပါတယ်ရှင်ဆက်လက်၍စပုတိပမိတဲ့တောင်ကျုံးအကြောင်းဝေမျှပါမည်တောင်ကျွန်းအမြောက်ဘက်ကျွန်းဦးထိပ်တွင်အမြင့်15ယူဇနာရှိသောတပြေပင်ကြီးလည်းရှိပါသည်။တောင်ကျွန်းလူတောင်ကျွန်းသားများ၏သက်တမ်းသည်အမြဲမရှိဟုသိရပါသည်။တောင်ကျွန်း၏ပုံတံတန်သည်ဖဲဦးဆောင်နှင့်တူပါတည်းထိုကျွန်းနေလူတို့၏မျက်နှာတံတန်မှလည်းကျွန်းတံတန်ကဲ့သို့လက်ဦးဆောင်နှင့်တူလေသည်။စပုတိပကိုတောင်ကျွန်းမှလူသားများသည်ဖရာပစ္စေကဗုဒ္ဓစัจจာမင်းများဖြစ်တတ်တယ်လို့ကျမ်းများတွင်ဖော်ပြထားတာတွေ့ရပါတယ်။စပုတိပါတောင်ကျွန်းသားများသည်မြောင်ကျွန်းတို့မြောင်ကျွန်းသားများထက်မြတ်သောဂုံ၃ပါးရှိတတ်တယ်။၎င်းဂုံ၃ပါးတို့မှာနံပါတ်၁
ဒါနာစသောကုတ္တကာမှုပြုလုပ်ရှာမှာရှင်ရင်ချင်းနံပါတ်2မမေ့မလျော့တော့တတိတရားနှင့်ပြေဆုံးချင်းနံပါတ်3အရိယာမတ်ဖို့မျိုးစေ့ကိုဖြစ်စေနိုင်ချင်းစတဲ့ဂုံသုံးပါးပဲဖြစ်ပါတယ်အခြားသောကြောင့်များထက်တောင်ကျုံဤထုံးမြတ်ခြင်းကပါလဲထပ်မှန်ရှိပါသေးတယ် ၎င်းတို့မှာနံပါတ်1တောင်ကျုံတွေယူဆနာ1000အကျယ်ရှိပြီးအခြားသောကျုံတို့ထက်ကျယ်ဝန်းနေခြင်းနံပါတ်2မဟာဗောဓိပင်နှင့်အပ္ပရာဇိတာပလင်တော်ပေါ်ပေါက်ရာဖြစ်ခြင်းနံပါတ်3ဖရာပြည့်စေကဗုဒ္ဓတို့၏ပွင့်ထွန်းပေါ်ပေါက်ရာဖြစ်ခြင်းနံပါတ်4စัจ္ကြာမင်းမြတ်တို့၏ဖြစ်ပေါ်ပေါက်ရာဖြစ်ခြင်းနံပါတ်5နိဗ္ဗာန်တို့ဖြောင့်တန်းစွာကူးနိုင်ရာ ကျုံးမြတ်ဖြစ်ခြင်းတို့ပဲဖြစ်ပါတယ်။တောင်ကျုံး၏မွေးဖွားပုံမှာ၄မျိုးရှိပါတယ်။၎င်းတို့မှာနံပါတ်1လူတို့ဒီပုံမှန်အားဖြင့်ပရိသတ်တွေတည်၍မွေးဖွားကုန်ကြ၏အမိဝမ်းတွင်၌တည်၍မွေးဖွားကြခြင်းဖြစ်ပါတယ်။နံပါတ်2ဥပပတ်ပရိသတ်တွေကဘာဝအခါကဥပပတ်ပရိသတ်တွေနဲ့ လူလည်းဖြစ်ကြပါတယ်။သစ်ပင်ဇာတိုက်စားသောစိမ့်ဆိုသည့်အရာဝတ္ထုတစ်ခုခုကိုမိတင်းပြီးလူဖြစ်ကြပါတယ်။လူစဖြစ်သည့်အရွယ်သည်16နှစ်ဖြစ်၍တဖြည်းဖြည်းကြီးပြင်းလာကြပါတယ်။ကဘာဥအခါကလူသားများနှင့်အမပါဠိတိဥပပပရိသတ်တွေနှင့်မွေးဖွားသူများဖြစ်ကြပါတယ်။နံပါတ်3တန်တေတဆပရိသတ်တွေသစ်ပင်ဇာတိုက်စားသောစိမ့်ဆိုသည့်အရာဝတ္ထုတစ်ခုခုကိုမိတင်း၍ လူဖြစ်ကြပါတယ်ခလေးဘဝမှစတင်၍တဖြည်းဖြည်းကြီးပြင်းလာကြပါတယ်လူပုံတွင်တန်တေတဇပရိတ်တေနှင့်မွေးဖွားသူအတော်များများရှိကြပါတယ်ဗဒုမဝဒီမိဘယအီတာ450ကိုရောက်အာခင်ခမင်းသမီးပောက်ခရတာတိပုံနာတို့သည်တန်တေတဇပရိတ်တေနှင့်မွေးဖွားသူများဖြစ်ကြပါတယ်နံပါတ်4အနာဇပရိတ်တေ ခုခေါ်ပါတယ်တလင်းဆန်နဲ့လူသားတို့အကြောင်းပါ၍မွေးဖွားလာခြင်းကိုဆိုလိုပါတယ်လူပုံတွင်ထိုပရိသတ်တွေတည်ခြင်းအလွန်ရှာပါပါတယ်ဒါကတော့တောင်ကျုံး၍မွေးဖွားဖြစ်သည့်ပုံ၄မျိုးပဲဖြစ်ပါတယ်ဆက်လက်၍တောင်ကျုံး၏သေဆုံးပုံ၄မျိုးကိုလည်းမျှဝေခြင်းပါတယ် တောင်ကျုံးတွင်မွေးဖွားပြီးနောက်အကြောင်းလေးချက်နှင့်တေချရပါတယ်။နံပါတ်1တက်တန်းကုံ၍တေခြင်းနံပါတ်2ကံကုံ၍တေခြင်းနံပါတ်3အသက်ကံနှစ်ပါးကုံ၍တေခြင်းနံပါတ်4ဥပ္ပစ္စေတကကံအသက်တန်းနှင့်ကံရှိတော်လဲအခြားကံကဖြတ်၍တေခြင်းတို့ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့တောင်ကျုံးအကြောင်းပဲဖြစ်ပါတယ်ဗုဒ္ဓဘာသာနှင့် ဆက်နွယ်တော်ကျမ်းများမြတ်ဗုဒ္ဓ၏ကျမ်းများ32ပုံတန်တရာခရီးတော်ကျမ်းများတွင်ဤထူးခြားစံကြယ်တော်ကျွန်းကြီးလေးကျွန်းချောင်းကိုအသေးအလင်းဖော်ပြထားတာတွေ့ရပါတယ်ထို့ကြောင့်မိတ်ဆွေတို့အနေနဲ့လည်းမိဒီကျွန်းသူကျွန်းသားများဖြစ်ရန်အလိုရှိကြောင်းကို ကိုမမဆွေးနွေးပေးသွားလို့ရပါတယ်။ဒီအကြောင်းအရာလေးကိုနားဆင်ကြရတူတိုင်းလည်းဘ ഹു တုတရရှိကြရနဲ့နောက်လာနောက်သားများလည်းသိရှိနိုင်အောင်ဝေမျှသင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။အားလုံးတို့ဒီလည်းနားဆင်ကြခြင်းဖြင့်အကျိုးရှိစွာသိရှိပြီးချိန်နဲ့ကြလိမ့်မယ်လို့လည်းယုံကြည်မျှော်လင့်မိပါတယ်။တုံဆက်တဲ့ပုံကျင့်တဲ့ကုံတော်ဝိနည်းရတတဝါများအားလုံးကျမ်းမာချမ်းသာကြပါစေကြောင်းမေတ္တာလွှမ်းကြုံ